မဲခေါင်တရင်ဌာနရဲ့စစ်ဘေးတရီကျမ်းမာရေးအသည့်အစီအစဉ်မှာတော့နေရက်စွန်ခွာစစ်ဘေးရှောင်သူတွေမှာပြစ်လိဖြစ်တာရှိတဲ့ယောဂဝေဒနာတွေသိထားတဲ့ကျမ်းမာရေးအသည့်တွေအကြောင်းကိုစစ်ဘေးရှောင်အရေးအတွေ့အကြုံရှိတဲ့ဆေးပညာရှင်တွေကဆွေးနွေးအကြံပြုထားတဲ့အကြောင်းအရာတွေကိုတင်ဆက်သွားမှာဖြစ်ပါတယ်။ဒီတစ်ပတ်မှာတော့မိခင်နဲ့ကလေးပြုစုစောင့်ရှောက်မှုအကြောင်းနဲ့ပတ်သက်လို့ KNY စစ်ဘေးရှောင်စခန်းမှာတွားရောက်ပြီးကျန်းမာရေးစောင့်ရှောက်မှုတွေပေးဖို့တဲ့ဒေါက်တာဖီလစ်ကဆွေးနွေးပေးထားပါတယ်။ဒေါက်တာဖီလစ်နဲ့ပထမဆုံးဆွေးနွေးဖြစ်တာကတော့ KNY ပြည်နယ်ကနေရက်စွန်ခွာစစ်ရှောင်နေရတဲ့ကိုဝင်ဆောင်မိခင်တွေနဲ့ရင်သွင်းငယ်တွေရဲ့ကျန်းမာရေးအခြေအနေတွေအကြောင်းပါ။ဒေါက်တာဖီလစ်ရဲ့ဆွေးနွေးချက်အရာ KNY ပြည်နယ်မှာမျိုးပြနဲ့နီးတဲ့စစ်ရှောင်စခန်းတွေမှာကျမ်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေကိုလုပ်ကိုင်ရမှာအခက်အခဲသိမ့်မရှိလာပေမဲ့မျိုးပြနဲ့ဝေးတဲ့ကျေးရွာတွေမှာတော့အခက်အခဲများစွာရှိတယ်လို့သိရပါတယ်စစ်ကောင်စီရဲ့ထိုးစစ်တွေလက်နက်ကြီးတန်းတွေကြောင့်စစ်ဘေးရှောင်တွေဟာလျှက်စမီမရတဲ့တောတောင်တွေထဲမှာရွက်ပြင်တဲတွေနဲ့နေရတာကြောင့်ကိုဝင်ဆောင်မိခင်တွေနဲ့ကလေးတငယ်တွေဟာကျမ်းမာရေးပြဿနာတွေအဓိကရင်ဆိုင်ခဲ့ရတယ်လို့ဒေါက်တာဖီလစ်ကသူ့ရဲ့အတွေ့အကြုံကိုပြန်ပြောင်းပြောပြပါတယ်။ KNY စစ်ဆောင်ကိုဝင်ဆောင်မိခင်တွေအတွက်လိုအပ်တဲ့ဆေးဝါးနဲ့အသုံးဆောင်တွေကိုအလှရှင်စီကရတာရှိပေမဲ့မလုံလောက်တာကြောင့်တချို့ဆိုရင်အနီးမရှိလို့အဝတ်တွေကိုရင်းနှွေးနဲ့ပြုတ်ပြီးအနီးလောက်ခဲ့ရတာတွေတောင်ရှိတယ်လို့ဒေါက်တာဖီလစ်ကအဲ့ဒီတုန်းကအခြေအနေကိုပြောပြပါတယ်။ဒီလိုနေရာထိုင်ခင်းအခက်အခဲစေဝါအသုံးဆောင်တွေမလုံလောက်တဲ့အခြေအနေတွေမှာဒေါက်တာဖီလစ်ကတော့ကိုဝင်ဆောင်နဲ့ပတ်သက်တာဝေးကင်းစကလေးတွေနဲ့ပတ်သက်တဲ့အသုံးဆောင်တွေကိုဘွိုင်းလီမသက်ရင်းနှွေးနဲ့ပိုသက်ခြင်းနဲ့ပိုးမွအနေရဲ့ကင်းအောင်လုပ်ခဲ့ရသလိုတခြားအရက်ဒေတာတွေမှာအခုလိုအခက်အခဲတွေကြုံတွေ့ရရင်လဲဒီလိုပဲလှုပ်ဆောင်တင်တယ်လို့အကြံပြုထားပါတယ်။ကရင်နီဒေတာခြေရွာတွေမှာနေထိုင်ကြတဲ့အမျိုးသမီးတော်တော်များများဟာတားဆက်ချကျန်းမာရေးအသည့်အာနေတာလက်လန်းမမီတာတွေကြောင့်အသက်40နဲ့50ကြားအမျိုးသမီးတွေမှာကလေး10ယောက်အထက်မှာမွေးဖွားထတာတွေတွေ့ခဲ့ရတယ်လို့ဒေါက်တာဖီလစ်ကပြောပါရယ်အရင်ကဆိုရင်ရိုက်ကော်တို့စီဘူးတို့ကဆေးရုံတွေမှာမွေးကြတယ်လို့အရက်လက်သေးတွေနဲ့မွေးတာတွေရှိပေမဲ့အခုလိုစစ်ရှောင်နေတဲ့ခင်းကျင်းမှာတော့ကိုဝင်ဆောင်မိခင်နဲ့ကလေးငယ်တွေအတွက်တန်ရှင်းရေးဟာအရေးကြီးတာကြောင့်ရင်နှွေးနဲ့ပိုးတက်တာတို့မိုးရေခံပြီးအသုံးပြုတာတွေလုပ်တင်ကြောင်းဒေါက်တာဖီလစ်ကအကြံပြုထားပါတယ်ဆစ်ဆောင်ကိုဝင်ဆောင်မိဂရင်းအနေနဲ့ကျန်းမာရေးအသည့်အာနေတာလိုအပ်တဲ့အသုံးဆောင်ပစ္စည်းတွေအလုံးလောက်မရရှိတာတွေကြောင့်တကိုရေးတန်ရှင်းမှုအားနည်းလို့နောက်ဆက်တွဲကျန်းမာရေးအခက်အခဲကြုံရတဲ့ကိုဝင်ဆောင်မိခင်3လျောက်ကိုတော့ကြုံခဲ့ရတယ်လို့ဒေါက်တာဖီလစ်ကပြောပါတယ်အရင်လိုပုံမှန်ဘဝအခြေအနေမဟုတ်ပဲအခုလိုစစ်ရှောင်နေရတဲ့ကိုဝင်ဆောင်မိခင်တွေရဲ့စိတ်ချမ်းသာရေးအခြေအနေတွေအကြောင်းမေးမြန်းကြည့်ရမှာတော့စိတ်ပုံမှန်မဖြစ်လို့ကိုယ့်ရဲ့မွေးကင်းစကလေးကိုတောင်ထားခဲ့ပြီးထွက်သွားတဲ့မိခင်မျိုးလေးကြုံတွေ့ရတယ်လို့ဒေါက်တာဖီလစ်ကသူ့အတွေ့အကြုံကိုပြောပြပါတယ်ဒါကြောင့်စစ်ရှောင်ကိုဝင်ဆောင်မိခင်တွေအတွက်စိတ်ပိုင်းဆိုင်ရာအထောက်ပံ့ဖြစ်စေမဲ့စကားတွေပြောတာမျိုးနဲ့စိတ်ပိုင်းဆိုင်ရာအထောက်ကူဖြစ်စေမဲ့တင်နန်းမျိုးတွေပေးတင်တယ်လို့ဒေါက်တာဖီလစ်ကအကြံပြုထားပါတယ်။စစ်ပေးဆောင်ကိုဝင်ဆောင်မိခင်နဲ့ကလေးငယ်တွေရဲ့အာဟာရမပြည့်ဝမှုကြောင့်နောက်ဆက်တွဲယောဂဖြစ်တဲ့အာဟာရချုပ်တဲမှုယောဂ၊ရေမတက်တာကြောင့်ဖြစ်တတ်တဲ့ကာလာဝိုင်းယောဂနဲ့တခြားယောဂတွေဖြစ်တတ်ကြပါတယ်။ဒါကြောင့်စစ်ဆောင်ကလေးမိခင်နဲ့ကလေးငယ်တွေအတွက်ထောက်ပံ့ဖြစ်စေမယ်။ကျန်းမာရေးအသည့်ဆွေးနွေးမှုတင်နန်းတွေကိုလည်းမြေပြင်အထိသွားရောက်မပေးနိုင်ရင်တယ်လီကျမ်းမာရေးအစီအစဉ်မျိုးတွေမဖြစ်မနေလှုပ်ဆောင်တင်တယ်လို့လဲဒေါက်တာဖီလစ်ကအကြံပြုတိုက်တွန်းထားပါတယ်ဆစ်ဆောင်စခန်းမှာရှောင်နေတဲ့ကိုဝင်ဆောင်မိခင်နဲ့ကလေးတငယ်တွေဟာမဖြစ်မနေထိုးရမယ်ဝတ်သက်ခြိုက်သူကြောက်ရွံ့ကာကာကွယ်စည်းထိုးပေးဖို့မဖြစ်မနေလိုအပ်ပါတယ်တော်လိုင်းအင်အားစုတွေနဲ့လလန်းမိဖို့ခတ်တာကြောင့်ဒီအချိန်မှာတိုင်းပြည်ရဲ့အာဏာကိုယူထားတဲ့စစ်ကောင်စီမှာအဓိကတာဝန်ရှိတယ်လို့လဲဒေါက်တာဖီလစ်ကထဲသွင်းဆွေးနွေးထားပါတယ်။စစ်ရေးသတိကျန်းမာရေးအသည့်စီစဉ်ရဲ့ဆွေးနွေးချက်တွေကိုအချင်းချင်းတင်ပြရရင်စစ်ဆောင်စခန်းကိုနေရက်စွန်ခွာရောက်ရှိနေတဲ့ကိုဝင်ဆောင်မိခင်တွေနဲ့ကလေးတငယ်တွေဟာအခြေခံကျန်းမာရေးအသည့်လုံလောက်တဲ့ဆေးဝါးအသုံးဆောင်နဲ့ကျန်းမာရေးစောင့်ရှောက်ရေးလုပ်ငန်းတွေလှုပ်ဆောင်ပေးဖို့များစွာလိုအပ်နေပြီး
စိတ်ခွန်အားဖြစ်စေမဲ့ဆွေးနွေးအကြံပြုမှုတွေနဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေအရေးပေါ်လိုအပ်နေတယ်ဆိုတာသိရှိရပါတယ်။ဒါကြောင့်တိုင်းပြည်အာဏာကိုရယူထားတဲ့စစ်ကောင်စီမှတာဝန်ရှိနေပြီးနိုင်ငံတကာအဖွဲ့အစည်းတွေနဲ့အရက်ဖက်အဖွဲ့အစည်းတွေအနေနဲ့အခုလက်ရှိကူညီဆောင်ရှောက်မှုတွေထက်ပုံမထောက်ပံ့ကူညီတင်တယ်လို့ဆွေးနွေးတင်ပြလိုက်ပါတယ်။မဲခေါင်တရင်ဌာနရဲ့စစ်ဘေးသတိကျန်းမာရေးအသည့်အစီအစဉ်ကိုရုတ်တံအစီအစဉ်နဲ့ထုတ်လွှင့်ပေးနေသလိုအတန်လွင့်အစီအစဉ်အနေနဲ့လည်းရှမ်းဘာသာမြန်မာဘာသာတွေနဲ့အပတ်စဉ်ထုတ်လွှင့်ပေးနေတာကြောင့်စောင့်မျှော်နားဆင်ပေးဖို့ဖိတ်ခေါ်အပ်ပါတယ်။အကြံပြုချင်တာသိချင်တာတွေရှိရင်လည်းမဲခေါင်တရင်ဌာနကိုဆက်သွယ်မေးမြန်းအကြံပြုနိုင်ကြောင်းအသိပေးလိုက်ပါရရှင်။